တောင်ငူထောင်ကနေထောင်ဖောက်ထွက်ပြေးသွားသူတချို့ကိုပြန်ဖမ်းမိတယ်ဆိုပြီးစစ်ကောင်စီဘက်ကသတင်းထုတ်ပြန်နေပေမဲ့လွမြောက်သွားတဲ့အကျဉ်းသား9ယောက်စလုံးဟာလွမြောက်နေမြေမှာရှိနေတယ်လို့ပဲခူးတိုင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကပြောပါတယ်ဒီသတင်းကိုမင်းညိုကပေးပို့ထားတာပါရှင်ဤကဲ့သို့မေလ18ရက်နေ့ကတောင်ငူထောင်ကနေနိုင်ငံရေးအကျဉ်းသား9ယောက်ထွက်ပြေးလွမြောက်လာခဲ့ပါတယ်အခုအဲ့ဒီထက်က3ယောက်ကိုအသေပြစ်ဖမ်းတယ်ဆိုပြီးစစ်ကောင်စီဘက်ကသတင်းလွှင့်ထားပါတယ်လွတ်လာသူ9ယောက်စလုံးကပဲခူးတိုင်း PDF အဖွဲ့ရဲ့စောင့်ရှောက်မှုအောက်မှာဒီနေ့ထိအေးချမ်းစွာရှိနေတယ်လို့တာဝန်ရှိသူတယောက်ကပြောပါတယ်။လုံးလုံးဝစီရတယ်ရာစောင့်ရှောက်မှုတွေကတော့ဒီရအဖွဲ့မှာသုံးရအဖွဲ့တို့ညနေ9:00ကျော်တော့တော့ပါတော့ဆင်းမဲ့ကောင်ထဲမှာပြန်ပြီးသွားတာ9ယောက်ပြန်ပြီးသွားတာ9ယောက်လွတ်လာ9ယောက်လုံးကအဲရနေတယ်ယောက်ကပဲဒီရကိုအမျိုးသီးတယောက်ပါတယ်နောက်နောက်ဒီကတယောက်ကပြန်တော့တော့အဲအဲရပြစ်ကူရောပြန်ဖတ်ဖလာအမိရလည်းဒီကံရုပ်ကံတဲ့သူတို့ပြည်ပေါ်အားလုံးကတိပါမတော်နေပါတယ်ဘုရားတို့ဒီရဟန်းပဲသူသာဘုရားအသာလို့ပြီးတော့သတ်လိုက်ပါသာပြုတ်ပေါ်နေတယ်ဒီကတော့ဒီကတော့ဘုရားတို့ကသူတို့တောက်ရောက်ပါအရှင်ဖမ်းမိတယ်ဆိုတော့သူကဘကိုး PDF ထဲကရဲဘော်တယောက်ဖြစ်ပြီးသူနဲ့အတူအမျိုးသမီးနိုင်ချင်းတယောက်နဲ့အမျိုးသားနိုင်ချင်းတယောက်စုစုပေါင်း3ယောက်ကထောင်ပေါက်တဲ့နေကလေးကထောင်ထဲမှာပြိမ့်မိပြီးကြံခဲ့တာလို့ဆိုပါတယ်တေးတန်ချခံထားရတဲ့ကိုချင်းမင်းသူကိုတော့အရှင်ဖမ်းမိတယ်လို့တောင်ငူထောင်နဲ့နှီးဆက်သူတွေကပြောပါတယ်နာမည်ပဲမှာတောင်းတော့မင်းကြီးအတေဖမ်းလိုက်တယ်ဒီလိုတယောက်ကိုတေတယ်ဓမ္မတယောက်မင်းလေတလားရှင်မင်းတို့တဲ့အတေအရှင်ဖမ်းနေတာရှင်မင်းတို့ကနတ်တလဲရရဲ့တဲ့ကျမကောင်တော့တောင်းတော့ပါနေအတေဖမ်းလိုက်တယ်လို့တလေဖြစ်ပါမလိုက်တယ်လို့မယံကရှင်မင်းတို့အိမ်ပြန်တဲ့အချိန်မှာရှင်မင်းတို့ဖြစ်ပါမလိုက်တယ်ကျမလူကြတော့အတေဖမ်းလိုက်တယ်လို့တောင်းရောက်တောင်ငူထောင်ကလေထွက်ပြေးတဲ့အမှုနဲ့ပတ်သက်လို့ထောင်မိုင်ထောင်မူးနှစ်ယောက်တို့ကိုလည်းဖမ်းဆီးအရေးယူထားပြီးဝန်ထမ်းအင်အားတွေတိုးချဲ့ထားပါတယ်အခုထောင်ကိုစစ်ခွေးတွေနဲ့ကင်းလှည့်တယ်လို့ထောင်ဝင်တဲ့နဲ့နှိစက်သူတယောက်ကပြောပါတယ်။တပွဲနှစ်ယောက်ကိုဖမ်းထားတယ်။ဘူးဆက်နေတာတော့အခုကစီပိုင်းမျိုးအဲစားပေါ့စားတော့လို့ရစားစားလို့ဆက်နေတာ။အဲထောင်ပိုင်းကြောင်းလိုက်ပြီးထောင်ပိုင်းပြေးရောက်လာတယ်။ထောင်ပိုင်းကတော့ပြောင်းလို့ရှိတယ်ထောင်ပိုင်းကအခုဘာမှသူတို့အမှုမလုပ်သေးဘူးအခုအသက်တန်လိုက်နေတယ်။အခုဒီထဲမှာပဲဒီထဲမှာသူတို့ကအင်အားပြည့်စုံမှဟိုဟာမိတ်တီလာရင်ဇမဲပြီးကိုပြည့်ရယ်ဒီတော့တိုင်ဦးရဲ့အင်အားပြည့်35ရောက်လာတယ်။ခုစခွေးတွေကအများကြီးအိုင်ထောင်မှာရောအပြင်ဘက်မှာရောနှစ်ဆောင်ဖြစ်သွားပြီ။အခုဝန်ထမ်းတွေတော့35ရောက်ရောက်လာတယ်လို့အတိအကျညှိနှိုင်းလာရင်ရမဲရင်းရဲ့ပြည်ဒီပွင့်ရောက်ကိုအမှတ်တရစကမ်းမှာချုပ်ထားတယ်လေ။ထောင်ပိုင်ရောညာရောလွတ်ပြေးလိုက်တယ်လို့ပြောတယ်။တောင်ငူထောင်ဖောက်ခံရတာနဲ့ဆက်ဆက်ပြီးမေလ25ရက်နေ့ကကြိုက်စကောထောင်ကနိုင်ငံရေးအခြေအနေတွေကိုပြည်မုံကြီးစစ်တပ်ထဲမှာခေါ်ယူဆိုင်နဲ့စစ်ဆေးလို့ည80ကျော်ထောင်တန်းချခံထားရတဲ့နိုင်ငံရေးအခြေအနေကိုတန့်စဝင်တည်ဆုံသွားခဲ့ပါတယ်။နောက်ထပ်လည်းနိုင်ငံရေးအခြေအနေ20ကျော်ကိုစစ်တပ်ထဲမှာထပ်မံစစ်ဆေးနေပါတယ်။တာရီထောင်မှာလည်းနိုင်ငံရေးအခြေအနေတွေကိုထောင်ထဲကထုတ်ပြီးပြန်လည်စစ်ကြောရေးတွေပြုလုပ်နေတယ်လို့ဒေသခံတွေစီကနေသိရပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။